တောင်တမန်အင်းဝင်းကျင်တာယာလှပရေးအတွက်ဟော်တယ်နီခီးသွားလိုက်ဝင်ကြီးဌာနကဦးဆောင်ကဆက်ဆက်အဖွဲ့အစည်းတွေစုပေါင်းအမိုက်ကောက်ခါတဘာပဝင်ကျင်ထိန်းသိမ်းလှုပ်ရှားမှုကိုဖေဖော်ဝါရီလ6ရက်မနက်ပိုင်းကပြုလုပ်ခဲ့ပါတယ်။ခီးသွားလုပ်ငန်းဖွံ့ဖြိုးတိုးတက်စေဖို့နဲ့ပဝင်ကျင်တဘာဝရည်မြစ်တွေတဘာဝပဝင်ကျင်ကိုတာဝန်ယူမှုရှိတဲ့ခီးသွားလုပ်ငန်းဖွံ့ဖြိုးပြီးခီးသွားလုပ်ငန်းရဲ့ဘေးထွက်ဆိုးကျိုးလျော့နည်းစေဖို့ပြုလုပ်တာဖြစ်တယ်လို့သိရပါတယ်။ဟိုတယ်နေခီးသွားညွှန်ကြားမှုဦးစီးဌာနအထက်ညမပြည်မှလက်ထောက်ညွှန်ကြားရေးမှုဦးဆန်းယူကဥပိန်တရားရဲ့ပုံရိပ်မကျစီရေးအတွက်ခီးသွားလုပ်ငန်းမှာပါဝင်ပတ်သက်သူတွေရဲ့ဒေသခံတွေရဲ့ဌာနဆိုင်ရာရဲ့ပူးပေါင်းဆောင်ရွက်မှုတစ်ခုဖြစ်တယ်လို့အခုလိုပြောပါတယ်။လုပ်ငန်းမှာပါဝင်ပတ်သက်တဲ့လူတွေကပို့ကြအစိုးရနဲ့ပုံကြီးကပူးပေါင်းဆောင်ရွက်မှုအစိတ်ပိုင်းလေးတစ်ခုပါ။ကျွန်တော်တို့ကကြတော့ဒီအစိုးရရဲ့ပုံကြီးကဒီလူတွေကပူးပေါင်းဆောင်ရွက်မှာပဲကျွန်တော်ခီးသွားလုပ်ငန်းအောင်မြင်နိုင်တယ်။ဒီခီးသွားလုပ်ငန်းအောင်မြင်မှုအတွက်ကလည်းကျွန်တော်တို့ဒီခီးစဉ်ဒေသတွေရဲ့တန်ရှင်းတာလှပရည်ရတယ်ရည်ရှိလာတယ်ခင်ဗျာဒီခီးစဉ်ဒေသတွေကကျတော့ကျွန်တော်ဒီမန္တလေးတိုင်းထဲမှာဒီဥပိန်တရာကတော့ဟိုကဘာဝညမာတီရဲ့ဥပိန်တရာဆိုတာလေဒါလည်းသိပဲဖြစ်တယ်ဒီဥပိန်တရာရဲ့ရည်ရှိတည်တံ့ခိုင်မဲ့တဲ့ပေါင်းညတန်ရှင်းရည်ကြီးလာတဲ့အခါမှာဆိုရင်ဒီအချက်လက်တွေကိုကျွန်တော်ကပို့ပြီးတော့ပူးပေါင်းဆောင်ရွက်ဖို့ရယ်ကျွန်တော်တို့ဒီဥပိန်ရဲ့ကျွန်တော်ကဟို image ကိုမကြားရေးအတွက်ကိုကျွန်တော်ခီးသွားလုပ်ငန်းမှာပါဝင်ပတ်သက်တဲ့လူတွေဒေသခံတွေရဲ့ဌာနဆိုင်ရာပူးပေါင်းဆောင်ရွက်တဲ့စိတ်ပိုင်းတွေပဲဖြစ်ပါတယ်ခင်ဗျာ။ဟိုတယ်လုပ်ငန်းရှင်များအသင်းမန္တလေးဆောင်ဥက္ကဋ္ဌဦးမင်းနိုင်ကလည်းခီးသွွားလုပ်ငန်းအနေနဲ့တာရီကိုပိုတိရှိနိုင်ပြီးဒေသခံတွေလည်းလုပ်ရမယ်ဆိုတဲ့အတွေးမျိုးတည်အောင်လုပ်တာဖြစ်တယ်လို့ပြောပါရယ်။စုပေါင်းအမိုက်ကောက်တာကိုဟိုတယ်နေခီးသွွားလာရေးဝင်ကြီးဌာနအောက်ရှိဟိုတယ်တွေကဝန်ထမ်းတွေဆက်ဆက်ဌာနအဖွဲ့အစည်းများမှဝန်ထမ်းများနဲ့ဒေသခံများအင်းအနီဝင်းချင်းမှဈေးရောင်းချသူများငှက်လေအဖွဲ့သားများစုစုပေါင်း400ဝန်းကျင်ပါဝင်ကြတယ်လို့သိရပါရယ်။